လေးကြောင်းကျွန်တော်ဒီပါလေးတာဆိုဖြစ်တယ်လို့ဆိုရတယ်ဒီလိုဖြစ်နေမှာကြည့်တယ်ဒီကြောင်းတဲ့ကြောင်းရတော့ကျွန်တော်အဲ့ဒါ VDI မှာတော့အကြောင်းလေးလည်းကျွန်တော်လည်း live လုပ်နေတော့အဲ့ဆရာမရောက်လာတယ်ခါရဲစာပြီးခါရဲဆောင်ပြီးတယ်ဒီဆရာမလည်း join လို့ရတယ်26ရက်နေ့စပါကျဒီလာတိုင်း9ရက်နေ့ဆိုတော့ကျွန်တော်တို့ကဟိုဒီ PSC လုပ်ဖို့ကျွန်တော်အချိန်ဘယ်လောက်ပေးရလဲဆိုတော့ကျွန်တော်အချိန်ပေးလိုက်ရတယ်4 5 6နဲ့9နှစ်လောက်ပဲကျွန်တော်နားနေနိုင်တယ်ပြောမယ် PSC ဆိုတာဘယ်လောက်ခက်တာလားမန်ကတော့ PSC ကမခက်ပါဘူးကျွန်တော်နားလည်သွားတယ် PSC ကအဲ့ဒီရဲ့ဒေတာရေးအောင်ကျွန်တော်လိုက်တာဒီ PSC ကိုတင်လိုက်တာတော့ PSC ကဘုံပြီးသွားတယ်ဆိုတဲ့ဟာလိုက်တာကျွန်တော်လေးလာတယ်ဒီကျွန်တော်လိုက်ရှင်နေတာ10ရက်15ရက်လောက်နေတယ်ကျွန်တော်တင်ရဲ့တချို့ကျောင်းသားဆိုအခုချက်ချင်းတင်ပြီးအခုချက်ချင်းကိုစက်တွေကို program ရေးကျိုးဆိုတဲ့ project ကိုလုပ်ပြတာအားလုံးအများကြီးတော့15ရက်နဲ့တက်ပါမှာတော့တက်အောင်ကျွန်တော်တင်လာတာပဲ7နှစ်လောက်ရှိကျွန်တော်အောင် yes တက်ပြီးတော့ကျွန်တော်ဘာယူအဲ့ဒါဘာယူတင်နေရတာဖြစ်တယ်ဒီနေ့နေတော့နော်ဒါပေမဲ့ကျွန်တော်ချိန်ကြီးတင်လာတော့ကျွန်တော်တင်လာတော့ကျွန်တော်က Monday to Friday ကကျွန်တော်လုပ်ရှိစားတဲ့အပြင်ကိုပြီးစားတဲ့တော့ရှိတယ်စနေနေ့ဒီလည်းရှိပါတယ်ဒီနေ့တည်းရပဲကျွန်တော်ကနားလို့ဒီနေ့တည်းရပဲစားတဲ့နေတာအဲ့ဒါကိုတင်လာရှင်းနေတော့ရှိတယ်ဒါတင်4လလောက်ကြာတယ်ညီမဆိုရင်3လလောက်ကြာဆိုကျောင်းသားရ3လဆိုရင်ညာတင်တော့တော့ညာပြောတယ်ခဏပြီးသူတို့ဆွဲတင်4လလောက်တင်လိုက်ကျွန်တော်တို့လည်း activity ကျွန်တော်ရဲ့ service တွေ Thank you for your attention. ကျန်လေးကျွန်တော်မျှဝေပေးအောင်ဒီမှာအပိုင်းနဲ့ဆွလုပ်ပေးပါဦး။ကျွန်တော်လည်းညစံပစ္စည်းနဲ့စံလောက်လာတယ်။ဒီမှာတော့ကျွန်တော်ဆရာမရသုံးလာလို့ပြီးတော့ကျွန်တော်အကြောင်းလာလို့ပေးတာ EP ရော PC ရော MC ရောပြီးလို့ရှိရင် main line ပြီးတော့လာလို့ပေးအောင်။ Ini ya dia tuh kan. တည်နေတာရှိနေပြီလို့ရပါတယ်။ကျွန်တော်မသိဘူးလို့ပြော။ นี่อยู่တိုင်းစင်ပြီးပါဟုတ်ပြီးပြနေနေမို့ พี่เนี่ยน้ำนี่เนาะเสียชีวิตอาคาโมอยู่นี่ ဟုတ်အကုန်တည်းဆက်နေအေး ကျွန်တော်ကျောင်းသားလေးဆိုင်လာမှာကျွန်တော် train ပါလို့ကျွန်တော်လည်းမသိဘူးကျွန်တော် blog ရိုက်ပြီးတော့ကျွန်တော် train ပြီးလို့လုပ်ပြီးတော့ သူကဒီဘုံတော့ဝေးဟုတ်တယ် ဒီဆိုင်လာလည်း train ပြီးဖို့ကျွန်တော်ပြီးတဲ့ခေါ်ပြီးတော့ကျွန်တော် SIA ကိုကျွန်တော်တင်လာစေတဲ့ service ကိုသူတို့ကတော့သူတို့အကုန်ရပါတယ် လောက်တာ ကဲပါလိမ့်တယ်ဒီမှာတည်တယ်တော့ပြပြမယ် တိကျအောင်ဖြစ်ကဆက်ဖတ်ရှင်းနေဟိုင်းဆိုင်စီရပါတယ်ဟိုကျွန်တော်ကfreedom နဲ့ထားပါတယ်ကျွန်တော်ကိုယ်ကပါပါတယ်စာတင်တဲ့ကိုယ်ကပါပါတယ်ကျွန်တော်လည်းတော့ပြရရှောက်တယ်ဘာကိုတင်လာကိုနေတယ်ဘယ်မော်ဒယ်ဘယ် brand တော့ဝင်လာတယ်ကျွန်တော် recommend ရတော့Mitsubishi ကိုနေလာကျွန်တော်လည်းနေထုတ်တာဘာလို့ကျွန်တော် sharp brand နေလာဒီမှာဘာပြဿနာတက်လဲဆိုတော့ PSC တိုင်းကလမ်းဝင်5မျိုးကြီးလို့ရတယ်လို့ပြောတယ်ဘုမကြီးကိုရေးနေပတ်စံပေးရတယ်ဘုမ brand လေးကိုဘုမ data ရောနော် data ကိုရေးမယ်ဆိုရင်နှစ်ခုလည်းရေးပြတာfashion law ရယ် fashion law တော့မပြီးပါဘူးလေလာပဲရေးလို့နှစ်ခုလည်းပြီးကျန်တဲ့အခုကျွန်တော်ပြောခဲ့တဲ့တကယ် fashion law တွေလေလာ blog နော် or I know လေလာ blog တွေ structure တက်တွေ super တွေအဲ့ဒါရေးမယ်ဆိုရင်နောက်တဲ့သိန်း40 page PSC ကိုဝယ်မှရေးလို့ပြီးတာအဲ့တော့လေလာအစီအစဉ်နဲ့စနေတိုင်းအဲ့တော့သူ့ပဲလောက်ဆိုလည်းမဟုတ်ဘူးတော့စီမံဆိုရင်1100ဆိုရင်သူ့ကရေးနိုင်တဲ့နည်းမရှိအကုန်ရေးလို့ပြီးအဲ့တော့အဲ့ဒါဆိုရင်ကျွန်တော်ဘယ်လို PSC ကိုဝယ်ရမှာဟို1500 PSC 1500 PSC ဆိုတော့အခုဈေးနဲ့ဆိုရင်သိန်း560လောက်ရှိတယ်အဲ့တော့အဲ့ဒါကြီးကိုရင်းပြီးရေးဖို့ဆိုတာလည်းလုံးဝဖြစ်နိုင်တဲ့အနေအထားကျွန်တော်တို့ကတော့ Mitsubishi ကိုပဲလေးလာ
Mitsubishi ရဲ့ပေးတဲ့ performance ကလမ်းဝင်9မျိုးလုံးကိုတော့ပြီးသူကဒီလိုကလုံးနေတော့တယ်လားကလုံးကြီးပြီးအဲ့တော့ name ကြီး brand name ကြီးကိုပေးရတယ်တခြား brand တွေလေ့လာဖို့အတွက်အခြေခံကောင်းခုဘောတော့မြင်တော့စောက်ကိုပို့ပြလိုက်အဲ့ဒါမှာdata logic တွေရေးရတယ် data တွေရေးရ structure တက်လည်းရေးရတယ်ဒီဘာကြီးဒီလေးရဲ့နိုင်ဝင်9မျိုးပြီးအဲ့ဒါတော့ကောင်းတဲ့ brand လို့ပြောဂျာ brand ကြီးတုံးမယ်ဆိုရင်တိတ်ရတယ်ကျော်တော့ရှိတယ် PSC ရဲ့ဈေးကမြင်လုံးလောက်ရှိတယ်ဆိုတော့ PSC မော်ကြီးပဲကိုတနေ့မှာဒါတော့ဟိုကုမ္ပဏီကဖြတ်သိမ်းဟိုကုမ္ပဏီကဟိုပိတ်သိမ်းလိုက်ဟိုတာပေါ့ stock ရပ်လိုက်ပေါ့နော်ရှားတော့သိမ်းတော့အောင်ရှိဘူးလက်ရှိဝယ်လို့ရတာလည်းသိမ်းကြရအောင်ရှိတယ်အဲ့တော့အများကြီးဒီကလည်းလည်းရှိတယ်အကြောင်းတွေကားလဲတော့ချို့အကြောင်းတွေမှာတွေ့ရတယ်ဒီဟိုဒီလာဒီအဲ့တိုင်းတိုင်းပုံတက်ပြီးပြတ်တယ်ဒီပြတ်တယ်အဲ့တော့တော့ပြတ်လို့တော့ပြတ်တယ်အဲ့တော့တော့လို့ပြောတယ်တော့အကြောင်းတွေမှာလည်းချို့အကြောင်းတွေမှာတွေ့ရတယ် PSC အကောင်းနေများတော့တော့ဘယ်အဆင်မပြေညီတို့နေနဲ့လေးလာလို့ဆိုတော့ Mitsubishi ပဲအားပေးတယ်သူ့ရေး PSC ရေးပြတာအားကြတော့အောင်မြန်ဒီ PSC ရေးလက်နေစနေရေးတော့ရတယ်တော့နောက် PSC ကျွန်တော်ကြီးရဲ့ brand name ကပြီးတော့ရေးနေရတယ်တရက်နဲ့ရက်တော့ရေးနေရအောင်ဒီပါတိတယ်ပြောတာတော့ဒါပြပြပြတာအဲ့တော့ကျွန်တော် experience ကိုပြပြပေးရအောင်နော်ကျွန်တော်လုပ်လာခဲ့တဲ့တောက်လျှောက်ကြုံတွေ့လာတဲ့အခါကိုပြပြပြီးတော့အခုမှစောက်တက်ပြီးတော့ဒီလိုမျိုးဟို motion press PSC ကိုလိုက်ရေးပြီးပါကျွန်တော်စီမာကကန်ဆိုလာတာကန်ကောင်းလာတော့မသိဘူး။နိုင်ငံသားမှာလုံးလုံးပြည့်ဆိုရင် AB ဆိုရင် AB ကုန်တင်လာပဲတော့ပါတယ်။ Mitsubishi လို AB ကုန်တင်လာပဲတော့ပါတယ်။ဒီတော့ကျွန်တော်တို့လေ့လာရအောင်ပြပြပြ။တော့ PSC စတင်တော့ကြုံတွေ့လာဘယ်ကစတင်လဲဆိုတော့Mitsubishi ဆို Mitsubishi ပဲတွေ့ Mitsubishi လုပ်တဲ့ပုံတွေက Mitsubishi ပဲတော့စီမံလုပ်တဲ့သူကစီမံတခြား brand ကိုသူကလုံးဝလက်ချစ်တယ်နော် style က style ရတယ်တော့အဲ့ရနိုင်ငံသားတွေကျွန်တော်တို့လမ်းအရင်ဒီတော့ဒီပေါ့ဆောင်းဆက်4လောက်တော့လမ်းပွင့်လာတဲ့အချိန်တုန်းကနိုင်ငံရောက်ပြန်လာလို့ရှိတယ်။ဒါပေမဲ့သူတို့ခေါင်းထဲမှာဆွဲနေတာသူတို့ရှိတယ်။ဒုတိယက PSC တစ်မျိုးပဲရတယ်ဆိုတော့ခေါင်းထဲကဆွဲပြီးပြန်လာ။ကျွန်တော်ကမြန်မာပြည်မှာနေရလေပုံစံရုံက PSC ကတော့တစ်မျိုးဒီစက်ရုံက PSC တော့ပြီးတော့ဘယ်ကျွန်တော်ဒီစီမံရေးကျွန်တော်ရေးကျွန်တော်လုပ်ဖို့ဘယ်လိုလုပ်အောင်လုပ်လို့ရကျွန်တော်တွေ့ခဲ့တဲ့ PSC စက်ရုံတွေ PSC စက်ရုံတော့ကျွန်တော်စိတ်ရည်ရသွားတယ်တော့PSC ရဲ့အခြေခံပေးတာတာလေ။လိုက်ရှာ။အစောင်းဒီတိုင်းပဲ။မပြင်းဆိုလည်းမရအောင်ပြင်ရတာပဲဆိုတော့သူ့ဟာလေ့လာပြီးပြီးသွားတယ်။လေ့လာဖြစ်သွားတယ်။လုပ်ပြီးသွားတဲ့ခိုင်းလို့ကအဲ့ဒါလေးမှာ PSC အများကြီးလုပ်ရတယ်။သဘောပေါက်လာတော့ PSC ရဲ့ case ကအခြေခံ case တာပါ။တော့ပဲကောင်းတယ်လို့ပြောနော်။ဘုံလို့ဒီပြောပါဒါလေးသိဖို့တော့ကျွန်တော်အခုလေးရဘူး။ဟိုဒီကျွန်တော်လာဆိုတော့စောင်းတယ် online မှာစောင်းတယ်။အဲ့ဒါပုံခိုက်တော့ချိန်တော့မျက်ပြအောင်ဆောက်လာပြီးတော့ပြင်းချင်းဖတ်တော့ပြ။ကျွန်တော်လည်းဟိုဒီချာလေးလေးရေးထားပါတယ်။ကျွန်တော်ကကျွန်တော်ကျောင်းသားကြီးဆိုရင်စာရေးလို့ဖတ်တော့နေတယ်ပေါ့။ဒီမိုးနေလာတယ်အဆောင်ဖတ်လိုက်။အဲဒီဖတ်အဲ့တော့လည်းဒီလိုတော့လည်းစာပတ်ဒီတော့လည်းစာရေးဆရာကိုတော့ဆိုတော့တင်လာတဲ့ဟာကိုကျော်ရေးရဲ့စဉ်းစားရေးစာရေးတာဇက်ကပြောတာခါလေးတော့ခုပြီးပါဒါကြီးကိုစာရေးလို့ပြောလို့ဖြစ်တာပြောစာရေးဆရာပြောလည်းတော့ဖက်ခဲ့ပါတယ်အဲ့တော့ကျောင်းစီလာတဲ့ကျောင်းသားတွေကျောင်းစီလာနေဆိုတို့ဖတ်တာစစ်စာနားလေရတာထောက်တော့အတူတူရှိတယ်အချင်းချင်းတော့ဒီရ F စိတ်ရှိလို့ဆယ်တန်းကျောင်းသားကိုဖတ်တယ်နားလေတာကဲအဲ့လိုကျေးဇူးများကြီးပါတယ်လို့ဒီပြရှိရတယ်ကျွန်တော်ဒါမင်းတို့ရတယ်နောက်ကျွန်တော်ဖုန်းနံပါတ်လေးဘယ်လိုပေးချဆိုလဲပေးချပါဒီလိုရအောင်ကျောင်းလေးပတ်လာလေဒီလိုလာလို့ပါမယ်ကောင်းတယ်လားနောက်ဆယ်စုနှစ်မကလည်း PSC ကဆက်သွားတယ်ပုံပါပဲသူကတနင်္ဂနွေတည်းပဲပေါ့9ခုပဲတော့ automation တော့နှစ်ပိုင်းခွဲတော့
industry ဘက်မှာဆိုရင် PSC ရတယ် variant ဘက်မှာဆိုရင် EMS ဆန်ဒီအောင် ကြည့်တယ်။အဲ့ဒါကလည်းအခုကတော့ဒီမှာ senior ဥပဒေကရောထွေးနေတော့ variant မှာလည်း PSC 3လုံးလုံးနေတာနော်။နောက် variant တွေသွားနေ PSC မယ်တော့မှားနေအောင်တော့ဆိုတာ international တော့ပြမဟုတ်အောင်သုံးလိုက်တာပြပုံစံရှိတော့လုံးတာဘာကွာလဲဆိုတော့ PSC ကညံတော့ဘောကလည်းနှေးရအဲ့ဒါကွာနေရောဘောနေချပါလိုက်ပြီးပြောင်းလဲရဖြစ်တဲ့အတွက် air con ဆိုတော့ဖြည်းဖြည်းပြည့်ပြရတယ် PSC ကပုံလုံးတိုင်းဘာဖြစ်လဲချက်ချင်းလောက်တာတယ်သူကညံတာဒါလေးပါကဲလေးရရှိပြီးမှလေးရရှိပြီးညညကျောင်းတော့စောင်းလိုက်တယ်